ပြီးတော့မြင်စရာအာယုံကြားစရာအာသံမှာသာယာဖွေ
ားထောင်လို့ကောင်းတယ်ကြည်လို့ကောင်းတယ်ဒီမှာတက်မဲ့တဲ့တဏ္ဏနန္ဒီယာကပ်ကိုဓာတိပါရဖွေလှတယ်ကြည်လို့ကောင်းတယ်ဟုတ်တယ်ဘုရားကလည်းသူကအဲ့ဒါကြီးကိုမလှဘူးလို့မပြောဘူးလှတာကိုလှတယ်လို့ဘုရားလည်းဝန်ခံတယ်လက်ခံတယ်ဒါပေမဲ့ဟုတ်တယ်လှပေမဲ့အပြစ်တွေအများကြီးกว่าအဓိကဒီကာမဂုဏ်ကထွက်မြောက်ဖို့ဘုံဘုံလို့ရှိရမှာကအပြည့်အတ္တဒအာဒီတဝတ်ကိုအာဒီတဝတ်ဆိုတဲ့အပြည့်ကိုရှိပါဆိုပါစို့ကြည်လို့ကောင်းတယ်ဆိုတဲ့ပုံစံတစ်ခုပုံကလေးတစ်ခုကြည်လို့ကောင်းပေမယ့်အဲ့ဒီဟာကိုမိပြီးတော့ပြဿနာမျိုးစုံဖြစ်နိုင်တယ်လောဘဒေါသစိတ်ပူပင်မှုတွေမျိုးစုံဖြစ်နိုင်တယ်အဲ့ဒါဒီအပြည့်ပဲလောကမှာရုပ်ကြီးတော့ဝေရှင်တဲ့ပစ္စည်းလောရှင်တဲ့ပစ္စည်းတွေရှိမယ်ကြီးလို့ကောင်းတယ်၊ကိုင်လို့ကောင်းတယ်၊သုံးဆောင်လို့ကောင်းတယ်ဟုတ်တယ်လက်ခံတယ်ဒါပေမဲ့အဲ့ဒါကြီးရဖို့အတွက်ရှာလိုက်ရတဲ့ပိတ်ဆံရလာတော့ထိမ့်သိမ့်လိုက်ရတဲ့ဒုက္ခအဲ့ဒီအပြစ်တွေကိုကြည့်ပါမြင်အောင်ကြည့်ပါတဲ့အပြစ်တွေကိုမြင်သွားတော့အဲ့ဒီပဲမနှစ်ကျင်လို့ဒါဘုရားရဲ့ချက်ကနေပေါ့အာယုကမဂုံတွေကိုဘလို့ပိတ်ဆို့မလဲအဓိကတော့အပြစ်ကိုမြင်အောင်ကြည့်ရအပြစ်ကိုမြင်သွားပြီဆိုရင်ကြံတဲ့ကိစ္စတွေကအဆင်ပြေသွားတယ်ကာမနဲ့ဒေါသခေါင်းပါဖို့အတွက်လည်းဒါပဲကြည့်ရတာဒီကမဟုတ်ရင်သူကစိတ်ကလေးကမရဘူးလို့တဏ္ဏဆိုတဲ့အကောင်ကလည်းသွားပြီးတော့ကြည့်ရှင်တယ်သွားပြီးတော့နားထောင်ကြည့်သူရဲ့အပြစ်ကိုမြင်ထားတဲ့အခါကျတော့ဒီကောင်ကမလှည့်ရှင်တော့ဘူးအဲ့ဒီတော့သွားဖြစ်ကြံတဲ့ဟာတွေနဲ့တားလို့မရဘူးမြင်ကမတ္တအနိစ္စတခါကဒုက္ခအနိစ္စဒုက္ခလောက်တာကိုမရဘူးသူရဲ့အပြစ်ကိုတည်တည်ရှာရှာစင်ကျင်ထားမှမလှည့်ရှင်တော့တာဆွေအားကောင်းတာကိုနောက်ပြီးတော့မဟာသကုလူဓာယီတောက်မှာတော့ဗာပြောထားတယ်ဘုံဘုံတို့အတွက်မဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်ဖို့ဖြစ်ပြီးတဲ့အကုသိုလ်တွေကိုပေဖို့မဖြစ်သေးတဲ့ကုသိုလ်တွေကိုပွားအောင်လုပ်ဖို့ဖြစ်ပြီးတဲ့ကုသိုလ်တွေကိုလည်းပဲမပတ်ပြောင်းအောင်လုပ်ဖို့တဲ့အဲ့ဒီအဲ့ဒါလေးတွေပြောထားအဲ့ဒါလေးလောက်ဖို့အတွက်ဘာလို့တလဲအဓိကဒီမှာစန္ဒကိုဖြစ်စေရမယ်စန္ဒမရှိရင်ဘာမှလုပ်မရဘူးကုသိုလ်အကုသိုလ်သိပေမဲ့ကိုကုသိုလ်နဲ့ပဲနေခြင်းနဲ့စန္ဒတော့ရှိရမယ်မဟုတ်ရင်ဒီပုဂ္ဂိုလ်ဘယ်လိုပဲသိရင်ပြောပြောတတ်တယ်ပြောပြောမလုပ်ဖြစ်ဘူးဒီမှာအဓိကစန္ဒကိုဖြစ်စေရမယ်အားလေးအားထုတ်ရမယ်လုံလလေးပြုရမယ်စိတ်ကိုလေးရှိမြောက်ရမယ်ဒီစကလုံးဟာနေ့ဘုံဘုံတို့အတွက်မှတ်သားစေစိတ်ကိုရှိမြောက်ရမယ်ကိုယ်စိတ်ကိုယ်ကိုအာကုသိုလ်တွေလွတ်တော်ပြီငါကုသိုလ်ကလေးတွေနဲ့နေတာကိုယ့်ကိုယ်ကိုပီတိတန်ဖို့ထတ်တတ်တာပေါ့အဲ့ဒီတော့မှကိုယ်ကလုံချင်တဲ့စိတ်ကလေးပေါ်လာတာကလေးကိုမို့ညှောက်ပြီးတော့စာကြည့်ခိုင်းတယ်လို့မုံပေးပြီးစာကြည့်ခိုင်းတယ်လို့ဒါ psychology နဲ့နေနေပတ်သက်သွားပြီဘုံဘုံတို့ကလည်းပဲကိုယ့်ရဲ့စိတ်ကိုတခါလေးရှင်းပြရတယ်အာဟုတ်ပြီငါရဲ့စိတ်ကလေးကဖြစ်ဒီအကုသိုလ်တွေမလုပ်ဘူးဒီလိုကုသိုလ်တွေကိုအားထုတ်နေပြီကိုယ့်ရဲ့စိတ်ကိုအာယုံပြုပြီးတော့ congratulation လုပ်ရအဲ့ဒီတော့မှစိတ်ကလေးကနေနေပျော်ရွှင်မှုပီတိဖက်ရောက်နောက်ပြီးတော့ကြိုးစားရတယ်။ဒါပြင်အဲ့ဒီစကလုံးကနေနေဘုံဘုတော်အတွက်မှတ်သားစေရ။အကုသိုလ်တွေကုသိုလ်တွေကိုလုပ်ဖို့မလုပ်ဖို့တာဆွေးတဲ့အခါမှာအကုသိုလ်တွေကိုလုပ်လိုက်ပြီဆိုရင်အိုးကိုယ်စိတ်ကိုပြန်ပြီးတော့လုပ်မှာအကုသိုလ်တွေလုပ်လိုက်မိတာတွေမကောင်းဘူး။ကိုယ်စိတ်ကိုပြန်ပြီးတော့အကုသိုလ်တွေကိုမလုပ်ဖြစ်ဘူးဆိုရင်ဟိုးငါကြည်စံဒါလေးကငါချောင်းကြည့်နိုင်တယ်ငါရဲ့စိတ်ကလေးကဘလို့ပါညာဆိုပြီးတော့မိမိရဲ့စိတ်ကလေးကိုရှင်းမြောက်တတ်ဖို့အရေးကြီးတယ်။အဲ့ဒါလေးတစ်ချက်သွားတွေ့
နောက်ကတော့အဲ့ဒီသုံးပါတော့အဋ္ဌိပ၄ပါးအဋ္ဌိပဆိုလဲဆန္ဒရှိရမယ်တခုခုပြီးရှင်ရင်ဝိရိယရှိရမယ်စိတ်ရှိရမယ်ဝိမာန်တစုံစမ်းမှုရှိရမယ်ဆိုပါစို့တရားထိုင်တဲ့ယောဂီတရားလိုခြင်းနဲ့တရားရရှင်တဲ့ဆန္ဒရှိရမယ်လုံလာလေးစိတ်ရမယ်ဒီဘုံမှာစိတ်ကလေးလေးနှစ်ထားရမယ်တရားဘလို့လဲဘလို့ရှုရမလဲဘလို့လောက်ရမလဲဆိုတဲ့ဝိမာန်တစုံစမ်းပုံလေးရှိရမယ်ဒါဆိုရင်ညံ့ညံ့ပြီးဘုံတော့ဒီလင်္ကမာနေတော့ကအချို့အကြောင်းသားတွေကမေးတယ်ဘေးစီပြီးအောင်ညံ့ညံ့ပြီးအောင်ဘလို့လောက်ရမလဲမှပြောရရင်ဘုံကတစ်နှစ်ကျော်လောက်နဲ့အကုန်ပြီးသွားတယ်ယူအရတာ3နှစ်လောက်ထိုင်ဆောင်ရတာကိုရေးတာကတစ်နှစ်ကျော်လောက်နဲ့အကုန်ပြီးသွားဒါဖြင့်ကျောင်းသားတွေကမေးတယ်ဘေးစီမြန်မြန်ပြီးအောင်ဘယ်လိုလုပ်ရမလဲဘုံဘုကလည်းပြန်ပြောလိုက်တယ်မင်းတို့မိမလိုချင်တယ်လို့သာဘေးစီကိုလိုချင်ရင်ရတာကြာပြီအဲ့ဒီစိတ်ကလေးထားမြန်မြန်ရတယ်လို့ပြောလိုက်သူတို့ကောင်းကောင်းသဘောပေါက်တယ်အဲအဲ့ဒါလည်းရှင်းနေတာလို့အခုလည်းပဲဒီတရားကိုတကယ်အဲ့ဒီလိုလုံးလုံးချင်းချင်းဆိုရင်သိမကြဘူး။ဒါပြေဘုံဘုံတော့ကြာနေတာဘာလို့လဲသိမလို့ချင်းလို့ဖြစ်နေတာ။နောက်ပြီးတော့အဲ့ဒီသုတ်တော်ထဲမှာအင်ဒရီသတိဒရီသတိဝိရိယသတ္တာသမာဓိပညာအင်ဒရီဆိုတာဘာလဲအင်ဒရီယဆိုတာအစိုးရအစိုးရတယ်ဆိုတာဘာလဲအစိုးရတယ်ဆိုတာဂါဗင်းလောက်တာကွန်ထရိုးလောက်တာကွန်ထရိုးလောက်တာဘာတွေနဲ့ကွန်ထရိုးလောက်တာတည်းဒီစိတ်ကလေးကဒီဝိပဿနာယုံနံအာယုံပေါ်ကနေပြေးထွက်မသွားအောင်ယုံကြည်မှုကိုယ့်ကိုယ်ကိုယုံကြည်မှုနဲ့ထားရငါတရားထိုင်ရင်ငါတရားရမှာရမှာအဲ့ဒါကလေးကယုံကြည်မှုကဂါဘင်းလောက်ထတော့အဲ့ဒီမှာအောက်ဆိုးထားတော့တရားကပေါ်လို့ဖြစ်တယ်ဝိရိယနဲ့ထားရတယ်တတိကလေးနဲ့ထားရတယ်သမာဓိတည်ကြည်မှုနဲ့ထားရတယ်ပညာရှင်ချတ်တတ်တဲ့အစိုးအကောင်စင်ကျင်တတ်တဲ့ပညာလေးထားရတယ်အဲ့ဒါနဲ့အောက်ဆိုးနေရတယ်လေဒါဆိုရင်အင်ဒရီ၅ပါးနဲ့ပြည့်စုံပါနောက်ပြီးတော့ဘောတဲ့ဘောဘောသဘောတရားတွေကတော့အတူတူပဲစကလုံးကအတူတူပဲသတ္တဘောဝိရိယဘောတတိဘောသမာဓိဘောပညာဘောအင်ဒရီလေးဒီ၅ပါးဘောလေးဒီ၅ပါးဒါပြည့်ဘောကြတော့ပါလေယိုယိုမထားနဲ့မြင့်ထားဆိုတဲ့သဘောတဒါယုံကြည်မှုတော့ရှိတယ်ယိုယိုတာမန်မဟုတ်ဘူးတဲ့ဘောဆိုတာဆရာကြီးပြောတာယုံကြည်မှုကိုလေဗယ်မြင့်လိုက်ပါဝီရိယကိုလေဗယ်မြင့်လိုက်ပါတတိကိုလေဗယ်မြင့်လိုက်ပါသမာဓိကိုလေဗယ်မြင့်လိုက်ပါပညာကိုလေဗယ်မြင့်လိုက်ပါတဲ့တရားရဖို့အတွက်နောက်ပြီးတော့ဘောဇဉ်ခဏပါနဲ့ချိန်ထောပြီးမှတ်ရမယ်။ဒါတွေလည်းအဲ့ဒီကိမှာပါတယ်။မဂ္ဂင်၈ပါးနဲ့မှတ်ရမယ်။ဒါတွေပါ။နောက်ပြီးတော့ဗောဓိရာဇကုမာရသုတ်တော်ထဲမှာအဲ့ဒီမှာဘုရားရှင်ကဥပမာတစ်ခုပေးရေစိုးနေတဲ့ထင်းတွေကိုမီးရှို့ရင်မီးလောင်နိုင်မလားတဲ့ဘုရားလည်းပြန်ပြေတယ်ရှင်ဘုရားမလောင်နိုင်ပါဘူးအဲ့ဒီလိုပဲတဲ့ဘလောက်ပဲဆင်းရဲဒုက္ခတွေရောက်စေကံဘလောက်ပဲကြီးစွာသောဒုက္ခတွေကိုခံစားရစေကံ
ကာမဂုဏ်အာယုန်တွေလိုချင်တတ်မဲ့နေသေးရင်တော့ဒီပုဂ္ဂိုလ်ဉာဏ်အကျိုးငါအမြင်အကျိုးငါအတုမဲ့ထိုးထွင်းရသိမြင်ခြင်းငါမထိုက်ဘူးတဲ့ဟောဟာဆိုလဲလိုချင်တယ်ဒီဟာဆိုလဲမြင်ခြင်းတယ်ဟောဟာဆိုလဲကြားခြင်းတယ်အဲ့ဒီလိုလိုချင်မှုများနေတဲ့ပုဂ္ဂိုလ်ဒီဟာတွေကလုံယောက်ဖို့မလွယ်ဘူးဒါဖြင့်ဘာလို့ရတယ်လွတ်လွတ်ကျွတ်ကျွတ်ဖြစ်နေရလွတ်လွတ်ကျွတ်ကျွတ်ဖြစ်နေရဟောလည်းတွေ့ဒီဟာလည်းတွေ့မထားရဟောအနည်းဆုံးပြောရရင်တရားထိုင်တော့မယ်ဆိုရင်တဏှာကြီးအတွင်းတော့လွတ်လွတ်ကျွတ်ကျွတ်ဖြစ်နေရတဏှာကြီးအတွင်းမှာစိတ်မရှာတော့ဟောတွေ့ဒီတွေ့တာမျိုးမဖြစ်တဲ့မဖြစ်တဲ့တော့အဲ့ဒီတော့မှတရားကကောင်းကောင်းအာရုံပြုတော်ရမှာအခုဒါအဲ့ဒီသဘောပဲနောက်ပြီးတော့အင်္ဂုလိမာလတုတ်မှာဒီမှာယန္နေသူနဲ့ပြင်းနေသူအင်္ဂုလိမာလကယဟန်မြင်တော့ဖယားကိုမြင်တော့အင်္ဂုလိမာလကနောက်ကလိုက်အင်္ဂုလိမာလရဲ့စိတ်ထဲမှာတော့ဘုရားကပြေးသွားတာသူလိုက်လို့မှတ်မိဘူးဒါနဲ့အင်္ဂုလိမာလကဘုရားကိုလှမ်းပြောတယ်ဟေယဟန်တဲ့ဘာလို့ပြေးတာလဲယံယံဆိုတော့ဘုရားကပြောတယ်ငါရနေတာတဲ့မင်းသာပြေးနေတာအဲ့ဒါနဲ့အင်္ဂုလိမာလကပြောတယ်ဟေယဟန်ဘာလို့လိန်တော့ဘုရားကပြောတယ်ငါမလိမ်ဘူးဒါဖြင့်ဘာလို့ငါကိုကြတော့ပြင်းနေသူလို့ပြောပြီးတော့ကိုယ့်ကိုကြတော့ဘာလို့ရနေသူလို့ပြောသလဲအင်္ဂုလိမာလာငံဟာအခါခါသိအလုံးစုံသောသရဝါတို့၌တောက်တဲ့လံတွေကိုရှာထားပြီးဖြစ်ချက်ထားပြီးဖြစ်တဲ့အတွက်ကြောင့်ယက်နေယက်နေပါလေ။သင်ကတော့အလုံးစုံသောသရဝါတွေပေါ်မှာညှင်းဆဲတပ်ပြတ်နှိပ်စက်နေတဲ့အတွက်ကြောင့်အသင်ကမယက်တဲ့သူဖြစ်တယ်။ဒါကိုမြင်ပြီးတော့ဘုံဘုံတို့ဒါဒီမှာကတော့ညှင်းဆဲတပ်ပြတ်တဲ့သဘော။ဒါပြန်ဘုံဘုံတို့မြင်တပ်ပြတ်လို့ခြင်းနေတယ်ဆိုရင်ဒါတရားကိုဆွတ်ဆန့်နေတာပဲ။ယက်တဲ့အောင်လောက်ထားမောင်ဘင်းနဲ့တန်တရာကိုဆွေးဆန့်နေတာပဲတန်တရာကိုဆွေးဆန့်နေတာဘာကြားခြင်းလဲဆိုရင်တန်တရာကိုဆွေးဆန့်နေတာတန်တရာကိုဆွေးဆန့်နေတာတဲ့အဲ့ဒါပိယဇာတိကတုတ်တော်ထဲမှာတရခံပါလေတရခံကိုရှာတယ်ဘသူရဲ့တရခံပူဆွေးခြင်းငိုကြွေးခြင်းကိုဆင်းရဲစိတ်ဆင်းရဲပြင်းစွာပူပန်ခြင်းတို့ရဲ့တရခံသည်ဘာပါလေအဲ့ဒီမှာရှိခင်ခြင်းအဲ့ဒါသည်တရခံတဲ့တမ္မတဲ့ရှိခင်မဲ့လိုခြင်းမဲ့ဒါတွေဟာတရခံအဲ့ဒါကြောင့်လောကကြီးမှာနဲ့တတ်မယ်လို့ရှိခင်လို့လောကကြီးမှာလူတွေဟာပူဆွေးကြတယ်ငိုကြွေးကြတယ်စိတ်ဆင်းရဲတယ်ကိုယ်ဆင်းရဲတယ်ပြင်းစွာပူပန်ခြင်းတွေဖြစ်ရတယ်တဲ့နောက်ပြီးတော့ကန္နကတ်ထလတော့ပါကမ္မထတရားအထောက်တဲ့ပုဂ္ဂိုလ်ရဲ့မြ мян ဆန်းဆန်းတရားရကျင်တဲ့ပုဂ္ဂိုလ်ရဲ့ရှိသင့်တဲ့အနေထားပေါ့။ဘာလို့ရှိရမလဲဆိုတော့ယုံကြည်မှုရှိရမယ်။ဘာကိုယုံကြည်ရမလဲ။မြတ်စွာဘုရားကိုယုံကြည်ရမယ်။တရားတော်များကိုယုံကြည်ရမယ်။သံဃာတော်အရှင်သူများကိုယုံကြည်ရမယ်။ဒီတရားကိုကျင့်ရင်ကိလေသာကင်းတယ်၊ကုန်တယ်လို့တရားတော်ကိုယုံကြည်ရမယ်။ပြီးတော့အနံကင်းရမယ်တဲ့
အနံကင်းရမယ်ယောဂကင်းရမယ်စားလိုက်တဲ့အစာကျေနိုင်တဲ့ဘိုက်ဝန်းရှိရမယ်သူတစ်ပါးကမနှစ်တရဘူးမနှစ်ဖြားရဘူးမိမိရဲ့အပြစ်ကိုထင်စွာပြုတတ်ရမယ်ဝီရိယရှိရမယ်ပညာရှိရမယ်အာလုံးအဲ့ဒီ၅မျိုးနဲ့ပြည့်စုံရမယ်အဲ့ဒီမှာကြည့်ယောဂမဖြစ်ခင်ကလေးကရှုကျင့်တယ်စားတဲ့အစာမကြည်လို့ပြဿနာဖြစ်တာမျိုးမဖြစ်စေနဲ့တဲ့ပါဇဂတေဇောတ္တဝံမီနဲ့လေးပြည့်စုံပါစေတဲ့သူတစ်ပါးကိုနှိမ့်ဖြန်တတ်တဲ့ပုဂ္ဂိုလ်လိမ့်လေတဲ့ပုဂ္ဂိုလ်လေးမဖြစ်စေနဲ့ဝိရိယရှိရမယ်ပညာရှိရမယ်တရားအားထုတ်တဲ့အားထုတ်မဲ့ပုဂ္ဂိုလ်ဉာဏ်ဆန်စွာတရားရကျင်နေဆိုရင်အဲ့ဒီအင်္ဂါတွေနဲ့ညီညွတ်ရင်များများရနိုင်မယ်နောက်ပြီးတော့ဒီမှန်ကတော့ဘုရားရှင်ကိုမေးတယ်ဘာမေးတယ်ဆိုတော့သဘောတရားကတော့တချို့ကဒီဆင်းရဲသားကနေယဟန်ဝတ်တယ်တချို့ကတထေးသားကနေယဟန်ဝတ်တယ်တချို့ကမင်းမျိုးတချို့ကပုံနှံမျိုးယဟန်ဝတ်ပြီးတော့တရားအားထုတ်ကြတဲ့အခါမှာမေဖို့ရရကြတော့မယ်ဆင်းရဲသားလည်းမေဖို့ရမယ်တထေးသားလည်းမေဖို့ရမယ်ပညာတတ်ပညာမေမေဖို့ရကြအဲဒီတော့မေဖို့ရတဲ့အခါမှာအဲဒီမေဖို့တွေဟာအတူတူပဲလားတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ရောရှင်းတာတဲ့ပုဂ္ဂိုလ်ရောပုံနာရောမင်းရောမေဖို့ရတဲ့အခါမှာမေဖို့တွေဟာအတူတူပဲလားဘုရားရှင်ကပြောတယ်အတူတူပဲအဲဒီမှာဥပမာပေးထားတာကတော့ဘုရားရှင်ကဖေးအသက်သားကိုပဲမီးမွေမွေမီးထွက်တာပဲအတူတူပဲကျွန်းသားကမီးမွေရင်လည်းဒီမီးထွက်မယ်လေအင်ဂျင်သားကမွေရင်လည်းဒီဟာပဲထွက်တယ်တရသားကမီးထွက်ရင်လည်းမီးပဲထွက်တာလေမီးအတူတူပဲဘုရားရှင်ကတရားဟောတဲ့ဥပမာအမြဲတမ်းပါဒါကြောင့်လည်းပဲလူတွေကတရားလွတ်လွတ်ကူကူနဲ့ထင်ရှားကြဒီမှာတော့ဘုရားရှင်ရဲ့ဂုံတော်တစ်မျိုးပြန်မာယုတ်တော်တင်ဘုရားရှင်ဟာတဲ့မိမိကိုယ်ကိုလည်းစင်ရည်စေဖို့အတွက်အာမထုတ်သလိုသူတော်ဘာကိုလည်းစင်ရည်ဖို့အတွက်အာမထုတ်ဘူးမိမိသူတော်ဘာနှစ်ဦးသာစင်ရည်စေဖို့အတွက်အာမထုတ်ဘူးလောကအလုံးတို့ရဲ့အကျိုးစီးပွားကိုအမြဲတမ်းကျန်စီနေတော်မူလေ ပြီးတော့မြတ်စွာဘုရားကတရားဟောတဲ့အခါမှာလာတဲ့လူတန်းကိုတရားဟောတယ်တရားဟောတဲ့အခါမှာပရိသတ်ကိုမှန့်ပြောင်းတော့ပင့်ညှောက်ပြီးတော့လည်းမပြောဘူးနှိမ့်ချပြီးတော့လည်းမပြောဘူးအဲ့ဒီပရိသတ်တွေကိုတရားစကားနဲ့ပဲအကျိုးစီးပွားကိုသိမြင်စေပြီးတော့တရားတွေကိုကျင့်သုံးဖို့စိတ်တွေရှင်လန်းလာဖို့အတွက်ပဲတရားဟောတယ်နောက်ပြီးတော့ဂေါတ္တမုခတုတ်တော်ထဲမှာယောဂီတို့ရဲ့စေကလေးအညစ်အကြေးကိုဘယ်လိုပင်မလဲဆိုတာနဲ့ပတ်သက်လို့ဘာလို့လဲဆိုတော့တနေ့တနေ့စေကလေးတွေတော့အမျိုးမျိုးရှိတယ်မကြည်တာလည်းရှိတယ်ကြည်လင်တာလည်းရှိမယ်ဒါပေမဲ့ကောကကြည်ကြည်လင်လင်နဲ့တရားဓမ္မကိုကျင့်သုံးခြင်းကျင့
ရှင်လုံးရှင်တို့အဲ့ဒီမှာဘုရားရှင်ကတော့အလုံး၅မျိုးပေါ့ဘုရားရှင်ကတတ်မဲ့တဲ့အဘိဇ္ဇာဟိုလေလိုခြင်းဒီလေလိုခြင်းဟိုလိုဖြစ်ခြင်းဒီလိုဖြစ်ခြင်းအဲ့ဒီလိုအဘိဇ္ဇာဆိုတော့တတ်မဲ့တဲ့စိတ်ကလေးတွေဖြစ်ရင်အဲ့ဒါလေးတွေကိုရှုရှားထားလိုက်တဲ့အဲ့ဒါတွေရှိရင်တရားထိုင်ရတာအနှောင့်အယှက်ဖြစ်တယ်တဲ့ဟောလိုခြင်းဒီလိုခြင်းဟောဖြစ်ခြင်းဒီဖြစ်ခြင်းဆိုတဲ့စိတ်ကလေးတွေလေးခဏတော့ပေးထားလိုက်ကင်းအောင်နေလိုက်ပြီးတော့တခါတခါမှာဟောလူကိုမကျေနပ်ဒီလူကိုမကျေနပ်တခါတခါရှိတယ်သိမကျေနပ်တာလေသိရင်ဒီမှာသိမ့်ထားတယ်ပေါ့ဒီလူကပြောမှအဲ့ဒါမျိုးလေးမထားနိုင်တဲ့မေတ္တာစိတ်နဲ့နေပါလေတရားအထောက်နေတဲ့ယောဂီတူတယောက်ဒီအာလုံးသောသရဝါကိုမကျေနပ်ဘူးကျေနပ်တယ်ဆိုတာမရှိသင့်ဘူးအာလုံးကောမေတ္တာစိတ်ကလေးနဲ့နေသင့်ပါလေနောက်ပြီးတော့အရှင်ထိုင်မိုင်းလာရင်အလဲရောင်ကိုကြည်တာတော့မျက်လုံးဖွင့်ပြီးတော့တရားမှတ်တာတော့လုပ်ရမယ်လေဒီမှာတော့မျက်လုံးဖွင့်ပြီးတော့မပါဘူးအလဲရောင်ကိုကြည်ပါလို့တော့ပါတယ်ဒါကြောင့်ဘုရားကမျက်လုံးဖွင့်ခိုင်းတယ်။အရှင်တိုင်းမင်းရဲ့မျက်လုံးဖွင့်ပြီးတော့တရားမှတ်ပါ။ဘာကြောင့်လဲ။မျက်လုံးမှိုက်တဲ့ရင်ပေါ်ရွက်ပေါ်ရွက်အကျင်လို့။နောက်ပြီးတော့ပြင်းထန်တဲ့စိတ်ကလေးတွေပေါ်လာရင်အဲ့ဒီစိတ်ကိုပေဖြောက်။ဟိုတွေးဒီတွေးတွေးမနေနဲ့။တို့လို့တို့လို့ဝိဇိကိစ္စတွေဖြစ်ရင်လည်းပဲပေဖြောက်ပါအဲ့ဒါတွေမပေဖြောက်နိုင်ရဲ့စိတ်ရဲ့ညင်ညူးချောင်းတွေဖြစ်ပြီးတော့တရားအားထောက်ရတာအခက်အခဲရှိလိမ့်မယ်တဲ့နောက်ပြီးတော့ဒနေဇာနိတော့မှာငရဲမှာအကြောင်းပြခြင်းမရှိဘူးဆိုတဲ့အကြောင်းလေးပြောထားတယ်။လောကမှာလူတွေဟာမိဘတွေဇာတော့ကောသံသမီးတွေဇာတော့ကောပတ်ဝန်းကျင်ရာကောဟိုလူအတွက်ဒီလူအတွက်စည်းဝါးချတဲ့အခါမှာအလုပ်တွေလုပ်တဲ့အခါမှာတဲ့မဟုတ်တာများလုပ်မိရင်အကြောင်းပြခြင်းတော့ငရဲပြေမှာပေးလို့မရဘူး။ကျွန်တော်ကဇီဝလောက်တဲ့အခါမှာမိဘတွေအတွက်လောက်လိုက်တာပါဒီအကုသိုလ်ကလေးကတော့မိဘကိုအာယုံပြုတ်ပြီးတော့လောက်လိုက်တာပါဟိုလူအတွက်အာယုံပြုတ်ပြီးတော့လောက်လိုက်တာပါဆိုပြီးတော့အကြောင်းပြခြင်းမရှိဘူးလေအဲ့ဒီတော့အကြောင်းပြနေတဲ့အချိန်မှာပဲငရေဟောတခါလေးရောက်သွားမယ်မိဘကိုလည်းအကြောင်းပြလို့မရတော့ဘူးလေဘသူအတွက်ပဲဖြစ်ဖြစ်မင်းလောက်မင်းခံမင်းလုံးမင်းခံသံဃာကိုအကြောင်းပြလို့မရဘူးဆွေမျိုးကိုအကြောင်းပြလို့မရဘူးဧည့်သည်ကိုအကြောင်းပြလို့မရဘူးသေပြီးတဲ့သူကိုအကြောင်းပြပြီးတော့မဟုတ်တာလို့ရင်သူပဲခံပဲနန်းတွေကိုအကြောင်းပြလို့မရမင်းကိုအကြောင်းပြလို့မရအဲ့ဒီမှာအများကြီးအကြောင်းရတယ်ပြောထားလူရင်းပြုရင်တော့ဘသူမှအကြောင်းပြလို့မရဘသူအတွက်ကြောင့်ကျွန်တော်လောက်ရတာပါဆိုလို့ပြောလို့မရဘုံကြီးအတွက်ပါဆိုလည်းမရမဟုတ်တာလုံးမဟုတ်တာခံအကြောင်းပြလို့မရဘူးနောက်ပြီးတော့အဲ့ဒီတုတ်တော်တိမ်မှာပဲမြမပြေကိုရောက်ရှင်ရင်တော့မေတ္တာနဲ့နေတဲ့မေတ္တာနဲ့နေကရုဏာနဲ့နေမုဒိတာနဲ့နေဥပေက္ခာနဲ့နေအဲ့ဒီမှာအပ္ပမဉ္ဇဉ်၄ပါးအဘိဓမ္မာစကလုံးရဆိုရင်အပ္ပမဉ္ဇဉ်လို့ပြောတယ်အပ္ပမဉ္ဇဉ်ဆိုအတိုင်းရှင်မရှိမေတ္တာကိုရင်တူတူရောက်ထားခဲ့လို့မရဘူးထားခဲ့ရင်အဲ့ဒီမေတ္တာပြည့်တယ်ဒါကြောင့်အတိုင်းရှင်မရှိအပ္ပမဉ္ဇဉ်တယ်လို့ပြောတယ်အဲ့တော့မေတ္တာကရုဏာမုဒိတာဥပက္ခ၄ပါးအဲ့ဒီမှာမေတ္တာကတော့ဗာလေမေတ္တာဆိုတာဟိုရှိခင်တာကရုဏာဆိုတာသနာတာကိုယ်ထက်နိုင်တဲ့ပုံစံတွေတဏှာမုဒိတာဆိုတာကိုယ်ထက်မြင်တဲ့ပုံစံတွေကိုဝမ်းမြောက်ဝမ်းသာဖြစ်တာမုဒိတာပေါ်လာတဲ့ခေရင်လေး
လူရကောထဲနိုင်တဲ့လူကြတော့တဏ္ဏတဲ့ကောထဲမြင်တဲ့လူကြတော့အမြင်ကတည်းဝမ်းမပါနိုင်ဘူးအဲ့ဒါလူရဲ့စိတ်ထဲမှာဒီဟာကတော်တော်များများရှိတယ်ဘယ်မှာမဆိုအဲ့ဒါရှိတယ်နိုင်ရင်တဏ္ဏတဲ့ဘုံတော်သူသည်မြန်မာနိုင်ငံမှာဆိုကောထဲနိုင်ရင်လူတိုင်းတဏ္ဏတဲ့ပေဘောကံဘောဝမ်းမလေးဘူးညင်ရင်တော့မကြည်နဲ့တဲ့စိတ်ကမနာလိုတဲ့စိတ်ကများတယ်ရတော့ဘလို့အပြစ်ပြုတ်ရမလဲဘလို့လောက်ရမလဲဒါရဲအရင်လာ။အိုးသူတို့ကကုသိုလ်ကံရှိတော့အတိတ်ဘဝကဘာကုသိုလ်ကံလုပ်ခင်းမှမသိဒီဘဝမှာသူတို့ကရှင်းတာတာပညာတတ်တာရာထူးအာဏာရှိတာ။အဲ့ဒီလိုအာယုပြုတ်ပြီးတော့မတွေးနိုင်ဘူး။အဲ့လိုမတွေးဘဲနဲ့ဘာဘလို့လောက်တယ်ဟာဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်။အမှန်ပြောရရင်ကိုယ့်ထက်ကုသိုလ်ကံမြင့်လို့သူကအထက်ဆုံးရောက်နေတာ။ကိုယ်ကအထက်ဆုံးရောက်တယ်ဒါကိုတွေးပြီးတော့ကိုကဗုဒ္ဓတာပေါ်လိုက်ရင်ကုသိုလ်တွေယူမကုန်တော့ဒါပြင်ဟိုလိုမဟုတ်တာလောက်ထားတဲ့ပုဂ္ဂိုလ်ကဗရီးတိစိတ်တရားတွေထိုင်တော့ကုသိုလ်တွေရနေတဲ့အချိန်ကိုကသူ့ကိုဒီမှာဗုဒ္ဓတာမပေါ်နိုင်တော့သူလောက်ထားသမျှကုအကုသိုလ်ကိုယူတယ်လို့ဖြစ်နေတယ်ဟိုပုဂ္ဂိုလ်ကတော့ကုသိုလ်တွေရလို့ကိုကတော့သူ့ရဲ့အကုသိုလ်တွေကိုယူတော့ပြီအဲ့ဒီမှာကြည့်ဒုတိယကတော့ဆိုပါစို့မသိခင်တုန်းကအကုသိုလ်တွေလုပ်ထားမယ်သို့တော့ဒီအချိန်မှာဘုရားတရားနဲ့အေးချင်းချင်းနေနေပြီအဲ့ဒါကိုဒီဘက်တရားကဟိုပုဂ္ဂိုလ်ကိုမကြည်နဲ့ဝမ်းမမြောက်နိုင်ဘဲနဲ့အမျိုးမျိုးပြောဆိုနေမယ်ဘသူကနတ်ပြည်ရောက်ကြောင်းလေစဉ်းစားကြည့်ရင်အဖြေကထွက်နေဘုဘောကကုသိုလ်တွေများပြီးတော့အကုသိုလ်တွေကတိမ်မြုပ်သွားပြီဒီမှာကအကုသိုလ်တွေဘွားဒါကြောင့်ဘယ်နိုင်ငံမဆိုဘယ်နေရာမဆိုမေတ္တာကရုဏာမုဒိတာဥပက္ခ၄ပါးထဲမှာမေတ္တာလေးအစဉ်ပြေတယ်ကရုဏာလေးအစဉ်ပြေတယ်အဲမုဒိတာခက်တာဥပက္ခကလည်းပဲတရားဓမ္မနဲ့နေမှအစဉ်ပြေတယ်ဒါပြန်ဥပက္ခကတော့ထားလိုက်တော့မုဒိတာကတော်တော်ခက်တယ်အဲကြောင့်မုဒိတာလေးထစ်ပြီးတော့ပွားသိမ့်နေပို့ပြီးတော့စိတ်ကလေးရှင်းသာသွားလိမ့်မယ်ဆရဒါကတော့ဒါမျက်စိမှပန္နန္တစာအောက်တောက်တာဘုံတော်ဝိပဿနာလေးဆက်ဆက်နေတဲ့ယောဂီတူတရားရဲ့လိုက်တန်ကျင့်သုံးတဲ့တရားတွေတော့ဒီလောက်ဆိုရင်ကျဉ်းကျုံအပြည့်ပြီးသွားပြီဒါပြန်ဒီသောကအရင်ချုံပြီးတော့ပြန်ပြုတ်ရင်စိတ်ဓာတ်ပြုတ်ပြင်းရင်းနဲ့ပတ်သက်လို့လူတွေဟာတရိစ္ဆန်နဲ့ရှုပ်ထွေးတယ်ပုံနာပြောတဲ့စကားဘုံဘုံတော့မှတ်သားစေတာလူတွေဟာတရိစ္ဆန်နဲ့ရှုပ်ထွေးတယ်ဘုရားတဲ့ပုံနာကြီးတရားကဘုရားသာလျှောက်တာဖြစ်နိုင်တယ်တရိစ္ဆန်တွေကရှင်းတယ်ဘုံဘုံတော့တော်တော်ရှုပ်တယ်နောက်ပြီးတော့လောကမှာမိမိကိုယ်ကိုယ်လည်းပူပင်သူမဖြစ်စေသလိုသူတို့ဘာကိုလည်းပူပင်တဲ့ပုဂ္ဂိုလ်မဖြစ်စေနိုင်။ဘုံတော်တယောကမထမ်းမှာလည်းပြောခဲ့တယ်။ကိုယ့်ရဲ့ကာယကံအမှုဝစီကံအမှုမနောကံအမှုတွေသူတို့ဘာစိတ်မစင်ရည်အောင်စောင့်ထင်းရမယ်။ကိုယ့်ရဲ့အပြုမူကြောင့်သူတို့ဘာစိတ်စင်ရည်သွားရင်ဒီအပြုမူဒီမကောင်းသောအပြုအရှင်ရာဟုနာကိုဘုရားရှင်ကကြီးမှုန်တရားဆိုပြီးတော့ဟောထားတယ်။ကိုဘလို့လုပ်တယ်အဲ့ဒါနဲ့ကိုလောက်ခဏဤတိုင်းမြင်အောင်ကြီးဖို့ကိုမကြိုက်တာကိုလည်းသူများမလုပ်ဖို့ဒါတွေဟောထားတာရှိတယ်။နောက်သူတော်ဘာကိုမကြည့်ရင်ရဲ့မထွက်သင်ဘူးမမနဲ့နေမထားသင်ဘူးအဲ့ဒါတွေထားရင်ဘာလို့ဘာရမလဲပင်ပန်းခြင်းပဲပူလောင်မှုပဲရမယ်သူတို့ဘာကအမျက်ထွက်နေတဲ့ပုဂ္ဂိုလ်ဘယ်အခြင်းလို့မလဲဒါကြောင့်စင်ကြီးကြောင့်ဖြစ်တဲ့ကိုယ်နှုတ်စိတ်သင်္ခါရတွေလုံးရင်စင်ကြီးဓာတ်တွေပဲရမယ်စင်ရည်ကြောင်းဖြစ်တဲ့ကိုယ်အမှုရာနှုတ်အပြောဆိုစိတ်အတွေ့အကြံတွေလောက်ရင်စင်ရည်တာလောက်ရင်စင်ရည်တာပဲပြန်ထွက်မှာ
မိမရဲ့ကိုယ်နှုတ်ဆက်အမူအရာတွေကိုပြုလုပ်တဲ့အခါမှာမြေကြီးနဲ့တူစွာကျင့်ပါရေနဲ့တူစွာကျင့်ပါလေနဲ့တူစွာကျင့်ပါမိနဲ့တူစွာကျင့်ပါမြေကြီးကသူ့ကိုပါလုပ်လို့ဘာမှမပြောသလိုသီးခံဖို့ဘုရားရှင်ကရာဟုလာကိုဆုံးမရေကရေပေါ်မှာအညစ်အကြေးပဲစွန့်စွန့်အမိုက်ပဲပြည့်ပြည့်ရေကဘာမှမပြောလေထဲမှာဘာပဲလုပ်လို့ဘာမှမပြောဘူးမိကြီးမှာဘာပဲမိရှို့မိရှို့ဘာမှမပြောအဲ့ဒီလိုပဲတီးခံပြီးနေပါတဲ့နောက်ပြီးတော့အကုသိုလ်လုပ်တဲ့ကုသိုလ်လောက်ကိုခွဲခြားပြီးတော့သိပါမိမိရဲ့မကောင်းတဲ့ကိုစိတ်နှုတ်သုံးပါဟာသူတစ်ပါးရဲ့စင်ရင်ကြောင်းပဲဖြစ်တယ်မိမိအတွက်ရောစင်ရင်ကြောင်းပဲဖြစ်တယ်နောက်ပြီးတော့ဒီကာမဂုဏ်အာယုံတွေမှာရှမ်းတာကိုရှာတော်လည်းပဲရှမ်းတာအစ်စ်ကိုမရနိုင်ဘူးလေဆိုပါစို့တချို့ကစိတ်ညစ်လို့ဆိုပြီးတော့အမျိုးသားတွေဆိုရင်အရက်တွေတောက်မဲ့ဘီယာတွေတောက်မဲ့ဟောတော်ဒီတော်မဲ့ယောဂီတို့လည်းစိတ်ညစ်လို့ဆိုပြီးတော့ဘာလို့မလဲတခုခုတီဗီရှောက်ကြည့်မဲ့အပြင်ရှင်ရှောက်တော်မဲ့စားချင်တာစားမဲ့သွားချင်တာသွားမဲ့ဒါတရားကာမဂုဏ်အာယုံသိရှမ်းတာသောတလားအရင်မူးနေတဲ့ပုဂ္ဂိုလ်မူးနေတော့ခဏမသိတော့သိရှမ်းတာတော့ဖြစ်နေတယ်အမူးလေးပြေရောဒီအာယုံပြန်ကတ်တာပဲဒီအာယုံပြန်ကတ်တာပဲဒါကြောင့်ဓာရီဟာတဲ့ရှမ်းတာအစ်စ်မဟုတ်ဘူးရှမ်းတာကနီးလန်းအစ်စ်မဟုတ်ဘူးဝေးမဟုတ်ဘူးမက်သက်မဟုတ်ဘူးစင်ကြီးလို့ဆိုပြီးတော့ကာမဂုဏ်အာယုံကိုရှာတယ်ရှမ်းတာမလားဒါတရားရှမ်းတာအစ်စ်မဟုတ်ဘူးတက္ကနတ္တပဲပို့ပြီးတော့ပူလောင်ရတဲ့အလုပ်တွေတော့ပြီးတော့တူနဲ့တူရတဲ့မေဖို့ကအတူတူပဲဖြစ်တယ်ဘုရားရှင်ကတော့လောကကောင်းကျိုးအတွက်အမြဲတမ်းကျင့်စီနေတယ်ဒါဆိုရင်ဘုံဘုံတို့ယောဂီတို့ကလည်းပဲလောကကောင်းကျိုးအတွက်အမြဲတမ်းကျင့်စီသင့်နေအနည်းဆုံးကိုယ်ပတ်ဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်ကောင်းစားရေးကြီးပွားတိုးတက်ရေးအတွက်ကျင့်စီသင့်နေနောက်ပြီးတော့တရားအောင်နိုင်ရေးအတွက်တရားရရေးအတွက်တရားရှုရရှုဉာဏ်ဘက်ကလုံလရှိရမယ်ဉာဏ်ပညာရှိရမယ်တတိရှိရမယ်ဘောဘက်ကပေါ်နေတဲ့အရှုခံဘက်ကဘောကြိတ်ချင်းမကြိတ်ချင်းဖြင့်မဆက်ဆံရဘူးပေါ်ရှင်တာပေါ်တဲ့အရှုခံဘက်ကယုံနာပေါ်ရှင်တာပေါ်အဲ့ဒါကိုကြိတ်တယ်မကြိတ်ဘူးမလုပ်ရဘူးတဲ့ဇာစရာတွေကိုဇားတဲ့အခါမှာစင်ကျင်ပြီးတော့ဇားရမယ်ဝတ်တဲ့အခါစင်ကျင်ပြီးဝတ်ရမယ်နေတဲ့အစာဦးတွေကိုစင်ကျင်ပြီးတော့နေရမယ်ယောဂီတရားရဲ့လုံတဲ့တဲ့လုံငန်းဒါတွေကဇင်ခံပြည့်စည်လို့မြင်ပြီးတော့နေရင်တော့တရားရဖို့မလွယ်တော့ဘူးတရားရဖို့တရားအထုတ်ဖို့အလုံးကံသာစားပါနေပါဝတ်ပါတဲ့တတိနဲ့အမြင်တို့ကြောတို့ကြောစွာနေရမယ်ကိလေသာမဝင်ပါစေနဲ့တဲ့အစင်းဆိုတာကာမဂုဏ်အာယုံအတန်ဆိုတာကာမဂုဏ်အာယုံအနတ်ဆိုတာကာမဂုဏ်အာယုံအယတာဆိုတာကာမဂုဏ်အာယုံအတွေ့အထိဆိုတာကာမဂုဏ်အာယုံတဲ့အဲ့ဒါကိုအာယုံ၅ပါးကာမဂုဏ်တရားလို့ပြောတာကာမဂုဏ်တဲ့ရှမ်းတာတဲ့ဇန်ရှမ်းတာဖော်ရှမ်းတာကိုရအောင်ယူရမယ်မူတာပြောရတဲ့ပုဂ္ဂိုလ်မှာဘာတရားမှမရှိဘူးလေဘုရားရှင်ကရာဟုနာကိုအင်းတုံအင်းတုံဆိုတာရှေ့စေးတဲ့ရှေ့ခေတ်ကတော့ရှိတယ်ခုခေတ်ပြောတဲ့ဇလုံးကလေးပေါ့ရေတိစေးတဲ့အင်းတုံကိုပြပြီးတော့ဥပမာကလေးပြပြီးတော့တရားပြမိမိရဲ့ကိုယ်စိတ်နှုတ်သုံးပါးကိုမှန်ကြီးတော့ကြည့်ရှုပြီးတော့မှပြုမူပါမေတ္တာကရုဏာမုဒိတာဥပက္ခဘာဝနာဖြင့်အမြဲနေပါတထတိဇာယေယောဂကင်းတဲ့ရှမ်းသာစွာနေရနေတဲ့ဒိုရှင်မှုတမ်းမဲမှုတွေကိုမပေပေးနဲ့တရားမရနိုင်ဘူးတ
တရားရှိသူကရနေသူဖြစ်တယ်တရားမရှိသူကပြေးနေတဲ့သူဖြစ်တယ်တရားတော်ရှင်ရင်ယုံကြည်မှုလည်းရှိရမယ်အနန္လေးကင်းရမယ်မနှိပ်ပတ္တသူလည်းဖြစ်ရမယ်ဝိရိယလည်းရှိရမယ်ဉာဏ်ပညာလည်းရှိရမယ်ဒါဆိုရင်တော့တရားလွယ်ကူစွာရနိုင်လေအာယုံကာမဂုဏ်တွေကိုလိုချင်မှုသူတစ်ပါးကိုပြည့်စည်စေလိုမှုအရှင်မှုယုံမှားမှုပြည့်စုံမှုတွေဟာတရားရဲ့အနှောင့်အယှက်တွေပဲစူးစမ်းနေရင်တော့မရသေးတာတွေရလာမယ်မသိသေးတာတွေသိလာမယ်တဲ့မရေးမှဘသူအကြောင်းကြောင့်လောက်ခဲပါလေဆိုပြီးတော့အကြောင်းပြချက်မရှိဘူးနောက်ခန္ဓာတွင်မှရှုမှကျင့်သုံးရည်မေတ္တာပို့တဲ့ပုဂ္ဂိုလ်ဂုဏ်လိုပို့တဲ့ပုဂ္ဂိုလ်သို့မဟုတ်သမထဇန်တစ်ခုခုကိုပွားနေတဲ့ပုဂ္ဂိုလ်ကအဲ့ဒီဇန်တရားတွေကိုမမြင်စင်ရည်ငါမဟုတ်လို့ရှုမှရည်ဝိပဿနာရောက်သွားပါလေမြင်တိုင်းကြားတဲ့ယောက်ျားပဲယောက်ျားအတန်ပဲမိမပဲမိမအတန်ပဲဟောတန်ပဲဒီတန်ပဲဆိုပြီးတော့ဆွေးယူခြင်းမပြုရဘူးယုံနာကိုအတိတ်အနာကပြည့်စုံပါအတွင်းအပအားလုံးကငါမဟုတ်ငါဥစ္စာမဟုတ်ငါဤအတ္တမဟုတ်လို့ရှုရမယ်တဲ့လောကမှာလူတွေဟာပူဆွေးခြင်းငိုကြွေးခြင်းပူလောင်ခြင်းတို့ရဲ့တရားခံကရှစ်ရှင်းပဲတတ်မဲ့ခြင်းရှစ်ခင်ခြင်းနှစ်သက်ခြင်းတရားရခြင်းမရခြင်းဟာဘာနဲ့ဆိုင်ကလေးဆိုတော့ဣန္ဒြေတူချာလို့ဣန္ဒြေတူချာတယ်ဆိုတာဒီမျက်စိနဲ့နှာခေါင်းရှားကိုယ်စိတ်ပေါ်သမျက်သိချာလေးအာယုံပြုပြီးတော့ကျင့်ကြံပွားများအားထုတ်ဖို့နောက်ပြီးတော့မျက်စိကဘယ်မှာမွေ့လျော်တယ်လဲယူပါယုံဆိုတဲ့မြင်စရာအဆင်းမှာမွေ့လျော်တယ်အတန်ကနာကအတ္တမမွေလျော်ရင်ပျော်ပိုက်တယ်သဘောကျတယ်အာယုံတွေကိုတတ်မဲ့ရင်တော့ပူလောင်ခြင်းပဲရမယ်တဲ့ကြည်လို့ကောင်းလိုက်တာဆိုတော့ကြည်ကျင်တော့ဘာရမလဲပူလောင်ခြင်းပဲရမယ်အတ္တကိုတတ်မဲ့ရင်ပူလောင်ခြင်းပဲရမယ်အတွေ့အထိကိုတတ်မဲ့ရင်ပူလောင်ခြင်းပဲရမယ်အတွေ့ကိုတတ်မဲ့ရင်ပူလောင်ခြင်းပဲရမယ်ရှိခင်ချင်းမေတ္တာတဏှာချင်းကရုဏာဝမ်းမြောက်ချင်းမုဒိတာနောက်ပြီးတော့ဒုက္ခဒုက္ခမဖတ်တဲ့ဥပ္ပခာဩလောကမှာတရားဝါတရားကံကံဤအကျိုးပဲရှိပါရောလားလို့နှလုံးသွင်းဆင်ခြင်တဲ့ဥပ္ပခာအဲ့ဒါတွေကိုပွားများပြီးတော့နေရင်မြမပြီးရောက်မယ်တပင်ဒါကတော့ဘုံဘုံတော့မျက်စိမပါဏန္တစာအောက်ပေါ့မျက်စိမနိကေရဲ့ဒုတိယစာအောက်ဒါဒီကနေ့ပြီးပါပြီဘုံဘုံတော့စာအောက်တော့ကိုတစ်ပတ်နှစ်ရက်ပေါ့အရှင်အပြည့်နှစ်နာရီအဲ့ဒီအချိန်မှာဘုံဘုံတော့လောအပ်တဲ့ဝိပဿနာယောဂီအတွက်ကျင့်သုံးစရာတွေဒါပြောပြခြင်းဒီနေရာမှာအပိုင်းစီပိုင်းပြီးပါပြီအားလုံးယောဂီများတရားတို့တရားမြတ်ကိုကျင့်ကြံကြိုးကောအားထုတ်နိုင်ကြပါစေကုန်ပတိသာဓုသာဓုသာဓုပါဗျာကဲ